င်္ဂလာပါရှင်ဖေဖော်ဝါရီလ22ရက်အင်္ဂါနေ့ရွှေရံခွင်ရဲ့အသီးမှတ်ဖွဲ့ရသတင်းကဘာကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစွာတင်ဆက်မဲ့သတင်းကတော့တရကီမှာနောက်ထပ်အင်အားပြင်းငလျင်ကြောင့်အနည်းဆုံး3ဦးသေဆုံးတဲ့သတင်းဖြစ်ပါတယ်တရကီနိုင်ငံမှာမကြသေးခင်ကငလျင်တန်ခံရတဲ့နေရာမှာပဲတနင်္လာနေ့ကနောက်ထပ်6.4ပြင်းရရှိတဲ့ငလျင်ထထုတ်သွားတဲ့အတွက်လူ3ဦးသေဆုံးပြီး200ကျော်ဒဏ်ရာရသွားကြောင်းသိရပါတယ်အဲ့ဒီနောက်ဆက်တွဲငလျင်တန်းကြောင့်အိနီဂျင်းစီးရီးယားနိုင်ငံမှာလည်းအစာအုပ်တွေပြိုကျအပြည့်အစီတွေကျလူအများအပြားပိတ်မိပြီးအများအပြားဒဏ်ရာရကုန်တယ်လို့သက်ဆိုင်ရာအရာရှိတွေကပြောပါဗျ။အဲ့ဒီနောက်ဆက်တွဲငလျင်ဟာတရကီနိုင်ငံဟတ်ထေးပြည်နယ်ဒက်ဖနီမြို့နာကိုဗဟိုပြုလုခတ်သွားတာဖြစ်ပါတယ်။တရကီပြည်ထရေးဝန်ကြီးဆူလီမန်ဆွမ်းလူကအဲ့ဒီငလျင်ကြောင့်လူ3ဦးသေဆုံးပြီး213ဦးဒဏ်ရာရရှိကအစာအုပ်3လုံးပြိုကျသွားကြောင်းနဲ့၆ဦးကတော့အပြည့်အစီတွေကြပိတ်မိနေတဲ့အတွက်ကုညီကယ်ဆယ်ရေးတွေလှုံ့ဆော်နေကြသေးလို့ပြောပါရယ်။ဆီးရီးယားနိုင်ငံအလက်ဖိုမြို့မှာလည်းအရင်ကလျင်ကြောင့်အပြည့်အစီပုံတွေပြိုကျလာပြီးလူ၆ဦးဒဏ်ရာရရှိသွားကြောင်းအစိုးရပိုင်း SANE သတင်းဌာနကထုတ်ပြန်ပါရယ်။ဒါအပြင်လူပေါင်း130ကျော်လည်းဒဏ်ရာရရှိကုန်ကြပေမဲ့အများစုကအသက်အန္တရာယ်ဆိုရင်မှမရှိကြဘူးလို့ဆီးရီးယားအနောက်မြောက်ဒေသအရက်ဖက်ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားကြောင်းသိရပါရယ်ရှင်။ဆလဘီတင်ဆက်ပေးမှာကတော့တူရကီငလျင်အစာအုပ်များပြိုကျမှုတန်ရရှိသူ100ကျော်အားဖမ်းရန်ထုတ်တဲ့တဲ့င်းဖြစ်ပါတယ်။တူရကီမှာပြီးခဲ့တဲ့တနင်္လာနေ့ကငလျင်လှုပ်ပြီးတဲ့နောက်အစာအုပ်တွေတော်များများပြိုကျခဲ့တာနဲ့ပတ်သက်ပြီးတာဝန်ရှိရလို့တန်ရရှိသူ100ကျော်ကိုတူရကီအစိုးရကဖမ်းရန်ထုတ်လိုက်ပါတယ်။စားလို့ရေးလုပ်ငန်းကန်ထရိုက်တာတချို့ကိုဖမ်းဆီးထားပြီးအဲ့ဒီတွေကအများအပြားကိုလင်းစိတ်မှာဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။တူရကီမှာဆောက်လုပ်ရေးလုပ်ငန်းတွေလိုက်နာရမယ်ဥပဒေစည်းမျဉ်းတွေရှိပေမဲ့အဲ့ဒါတွေကိုလက်တွေ့တိတိယောက်အရေးယူဆောင်ရွက်လို့မရှိပါဘူး။တူရကီတရားရေးဝန်ကြီးဌာနကတော့ဆောက်လုပ်ရေးလုပ်ငန်းတွေလိုက်နာရမယ်ကျင့်ဝတ်စည်းကမ်းတွေကိုမလိုက်နာတဲ့သူတွေကိုဖောက်ထုတ်ဖို့ငလင်းကြောင်ဖြစ်လာတဲ့ပြည်မှုဆိုင်ရာစုံစမ်းရေးဗီဒီယိုကိုဖွဲ့စည်းလိုက်ပါတယ်။ငလင်းကြောင်တည်ဆုံတဲ့သူတွေကတော့အခုဆိုရင် 28,000 ကျော်သွားပြီဖြစ်ကာတန်းနဲ့ချီပြီးအိုးမအိမ်မဲဖြစ်ကုန်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ကုလသမဂ္ဂရဲ့အကူအညီပေးရေးဆိုင်ရာအကြီးအကဲမာတင်ဂရစ်ဖစ်ကတော့တည်ဆုံသူရေအတွက်ဟာနှစ်ဆလောက်ဖြစ်လာနိုင်တယ်လို့ခန့်မှန်းကြောင်းပြောပါရယ်။စီးရီးယားမှာတော့အတိုက်ခံတပုံဖွဲ့တွေထိန်းချုပ်တဲ့နိုင်ငံအနောက်မြောက်ပိုင်းဒေသဟာငလင်တန်းကိုအဆိုးဆုံးခံရတာဖြစ်ပါရယ်။တူရကီသမ္မတအာရဝန်ကတော့ဒီငလင်ဟာရာစုနှစ်ရဲ့အဆိုးဆုံးဘေးဒုက္ခကြီးဖြစ်တယ်လို့မနေ့ကပြောကြားကြောင်းသိရပါရယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့အင်ကာခေတ်ကရှေးအောင်ရတနာတွေကမ္ဘောဒီးယားပြန်ရတဲ့သတင်းဖြစ်ပါရယ်။အင်ကာခေတ်ကတရဖူမှာဆင်းရဲကြတဲ့အဖိုးတန်ယတနာအများအပြားလန်ဒန်မှာရှိနေတာပေါ်ထွက်လာပြီးတဲ့နောက်အခုတော့ဖနိုင်းပင်ကိုပြန်ရောက်နေပြီဖြစ်ကြောင်းသိရပါဗျ။အဲ့ဒီတဲကယတနာတချို့ဆိုရင်900စုလောက်ကလေးကရှီအောင်ယတနာတွေပါ။ဒီအခိုးခံလိုက်ရတဲ့ယတနာတွေဟာလူတည်များတဲ့ရှီအောင်ပစ္စည်းမောင်ခိုသမားဒေါက်ကလပ်လက်ဖို့ပိုင်ဆိုင်တာဖြစ်ပြီးပြီးခဲ့တဲ့နွေရာသီကမစ္စတာလက်ဖို့ရဲ့မိသားစုတွေကကမ္ဘောဒီးယားကိုပြန်ပေးခဲ့တာဖြစ်ပါတယ်။ဒီယတနာတွေအများစုကအရင်ကမတွေ့ဘူးကြတဲ့အရာတွေလို့ကျွမ်းကျင်သူတွေကပြောပြီးဒီရှေးဟောင်းပစ္စည်းတွေရှိနေသေးတာကိုတွေ့ရတဲ့အခါတကယ့်ကိုအံ့ဩစရာလို့ပြောပါတယ်။ဒီနေ့နောက်ပိုင်းလောက်ကျရင်ကမ္ဘောဒီးယားနိုင်ငံရဲ့အမျိုးသားပြတိုင်းမှာအဲ့ဒီယတနာတွေကိုအများပြည်သူအတွက်ပြသထားမယ်လို့သိရပါပါတယ်ရှင်။